ချင်းမိတ်ဆွေများအားလုံးပဲမင်္ဂလာပါစေတနာရှင်ဆီယမလေးအကောင့်ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဆီယမတင်သူများကဏ္ဍတွေကိုဒါမလွတ်တမ်းဆောင်ပြီးကြည့်ရှုနေတဲ့ဆီယမရဲ့ပရိသတ်တွေအတွက်ဆီယမဒီညနေဗရိတ်ကောင်းကောင်းလေးပြီးပါမယ်နေ့လေကနှစ်တစ်တဲထွက်ထားတဲ့အတွက်ဒီညနေဆီယမ3ညဗရိတ်ကိုကြိုက်ပါတယ်3ညဗရိတ်ကိုမိတ်တင်ထို့ပါ9-6ဗရိတ်ကတော့အရန်ပေါ့3ညဘရိတ်ကဘာကနန်းနေလဲဆိုတာဆီယမစာနဲ့တခါတည်းရေးပြထားမယ်ကြံခဲ့ပါဆိုလို့ပါ3ညဘရိတ်ကနန်းနေရတော့3ည19 28 39 46ပြန်ပြောပါမယ်တခြားလိုက်မှတ်ထားနော်တချို့ကြတော့တကွက်တလေကျန်းခဲ့ပြီးတော့ကြံခဲ့တဲ့အကွက်ကနေပေါက်ကနန်းဖြစ်သွားတယ်လို့ပါ3ည19 28 39 46 55စမပြောတဲ့ကဏ္ဍတွေကိုစာလေးနဲ့တေချာရိုက်မှတ်ထားစေချင်ပါတယ်ရေးမှတ်ထားစေချင်ပါတယ်ဆီယမပေးတဲ့ဘရိတ်ဆိုတာဖြင့်အပတ်တိုင်းမှန်ခဲ့ပါတယ်ဆီယမပေးတဲ့ဘရိတ်ကအပတ်တိုင်းမှန်ခဲ့ပါတယ်လူဟောင်းနေသိပါတယ်ဆီယမပရိသတ်အဟောင်းနေသိပါတယ်အခုမှအသက်ဝင်လာတဲ့သူတွေကတော့မသိသေးရင်ဆီယမစကားကိုတေချာနားထောင်ပြီးထိုးရင်ပေါက်ပါမယ်ဒီညနေဆီယမ3ညဘရိတ်ကိုမိတ်တင်ကြိုက်ပါတယ်9-6ဘရိတ်ကတော့အရန်နေနဲ့ပပလေးပဲထိုးပါတူးတီထိုးရဲဆိုတာစော့တက်ရင်အမျက်ကြံနဲ့မစော့တက်ခြင်းရှုံးများပါတယ်ကိုယ့်ရဲ့ညံနဲ့လည်းကိုချင်းချိန်ပြီးထိုးဖို့လိုပါတယ်ပြီးခဲ့တဲ့ပတ်တီကဆီယမပေးတဲ့ break တွေအမြဲတမ်းပေါက်ခဲ့တယ်နော်ဆီယမကမခေါ်ဘူးပေါက်ကြီးမတောင်းဘူးပတ်စံတောင်းဘူးဆီယမကဆီယမတပည့်တွေဆီယမရဲ့ပရိသတ်တွေအားလုံးကဆီယမကိုအားပေးပါတယ်ဆိုတဲ့စကားလေးတခွန်းပြောခွင့်ရုံနဲ့တင်ဆီယမအတွက်ကလုံလောက်နေပါပြီဒါကြောင့် comment မှာအားပေးပါတယ်လို့မှန်သွားပြီးခဲ့ကြပါအောင်ဆီယမတပည့်တွေရဲ့အားပေးစကားတွေကဆီယမအတွက်ကတော့ခွန်အားတစ်ခုပါပဲဆီယမကကနန်းရှာဖွေတဲ့နေရာမှာစိုက်ပေါင်းစုံဗပောင်းစုံကနေတွက်ချက်ပြီးအမှားနေပြီးအမှန်မြောက်အောင်စူးစမ်းပေးနေတာပါဆရာမပရိသတ်တွေဆရာမလူဟောင်းနေဆိုရင်ဆရာမစူးစမ်းမှုကြောင့်ပောက်ခဲ့ကြတာအချိန်မှမနေပါဘူးပောက်ခဲ့ရင်ဆရာမကဆရာမပရိသတ်တွေနဲ့အတူတူပြောရပါတယ်ဘယ်ဆရာမတော့အမြဲတမ်းမှန်မနေနိုင်တဲ့အတွက်တခါတလေလွဲချော်မှုရှိခဲ့ရင်လည်းဆရာမကိုနားလည်ပေးကြပါကဲဒီညနေဆရာမပေးတဲ့ကဏ္ဍလေးနဲ့ပေါက်ကဏ္ဍတွေပေါက်သီးတွေပါကြပါစေအကျွေးတွေရှိရင်လည်းကြည်ပါစေအောင်ပွဲတွေစက်တိုက်ရပါစေပတ်စံတွေအများကြီးဝင်ပါစေဆီယမတင်သမျှကဏ္ဍတွေကိုလည်းမလွတ်တမ်းသိရှိရအောင်ဆီယမရဲ့ channel လေးကို like and subscribe လေးနှိပ်သွားပြီးခဲ့အောင်နော်တချို့လူကြီးပိုင်းတွေက subscribe နှိပ်တယ်ဆိုတာဘာမှမသိကြပါဘူး subscribe နှိပ်တယ်ဆိုတာကတူချုံပြောရရင်တော့ဒီခေါင်းလောင်းလေးကိုနှိပ်ပေးခဲ့အောင်ပါပဲဒါဆိုရင်ဆီယမတင်သမျှကဏ္ဍတွေကိုမလွတ်တမ်းသိရတော့မှာဖြစ်ပါတယ်